မိုးရွာသွင်းမှုခေါင်းပါတဲ့အတွက်တောင်သူတွေမှအများစုစိုက်ပျိုးသီးနှံအောင်မြင်ဖြစ်ထွန်းမှုမရှိလို့ခိုင်းနှွားများကို6မြို့နယ်ကစမ်းစုနွားပွဲစည်းမှာအများပြားလာရောက်ရောင်းချနေတာကိုတွေ့ရပါတယ်ဘယ်သူကိုပြောအောင်မလဲအခက်အခဲတော့မရှိမလားအခက်အခဲတော့မရှိမလားဟိုရေရှားတော့ဒီပြည်နယ်မကောင်းဘူးမကောင်းလို့လာရောက်တာတောင်းတော့အဲ3ခါလောက်ဖြတ်ကြည့်ရတယ်နှစ်ခါလည်းမကောင်းဘူးဖြစ်ရနေတာကိုနည်းနည်းပပပဲရတာလေးပဲရှိတယ်လူတွေမရတော့ဘူးမာပြန်လာဝါစုပဲလို့ဆိုရစားကိုဗမာလူဝါကောင်လာရောက်ပြီးဝါကောင်တော့လည်းရောက်လဲဘာကြီးတော့ကြည့်ရတော့မှာပဲနာမပေါ့လို့နှစ်ခါသုံးခါပြန်ကြည့်တော့နှစ်တရတော့ဝါစုလာဇူလိုင်19မှာအကျင်းပြတဲ့ဝါစုလာတဲ့ကိုကဝါကောင်လာတဲ့ကြမှာကိုနာနှုတ်ကမနှုတ်ရသေးဘူးပဲတော့မိုးတော့မီလို့မလားဆိုတော့3လပဲဟိုညွန်တာနီဆိုတာအရက်80လောက်ကိုပင်ရပါလေခုပင်ပြားလေးလပဲလေးလစီမှတင်ရလေအဲ့တော့မိုးကတစောင်းမိုးမိုးရွာမှာပဲပင်ပြားကရတော့မှာဒါလည်းရှိတဲ့မျိုးကြည့်ရမှာပဲဒီမောင်ရောင်းချရတဲ့အခါမှာငွေသားလည်းငယ်မရရှိပဲအကျွေးစနစ်နဲ့သာရောင်းချရတဲ့အပြင်ဈေးအဆမတန်နှိမ်ဝယ်ခံနေရတယ်လို့ပြောပါတယ်ဟောကပန်းကုန်းလို့ပြောတာပဲသူတို့ပြောတာအတော့တော့သူတို့ရင်ရောက်ပြီတိရတိရလူချင်းကလူရောက်ရတယ်မပေးဘူးအိုးတောင်မောသူကချမပေးသေးလို့ပြောတာပဲကျွန်တော်ကဘယ်တောင်မှလည်းမသိဘူးသူတို့ပြောတဲ့တောင်မောလို့ပြောတာကျွန်တော်ကလည်းတူးရောက်တော့တူးရောက်တာပေါ့ကွယ်ပြန်ဆိုင်ပေါ့ပြောတာနဲ့တွေးတူတယ်ငါပေးနေတာပေါ့လက်ငွေဝယ်လူရှိရရှိရဲ့လက်ငွေဝယ်လူကနည်းနည်းနဲ့ရပေါ့ပြူဝယ်လူကများတယ်သူတို့ခိုင်းတော့မဟုတ်ဘူးအလှနှွားလို့ပြောတာပဲတောင်မောတက်ရတယ်ပေါ့ဆိုတာတာစားနှွားကတော်တော်လေးများများဝယ်တယ်သူကကြငိုချပေါ့သူကကြတော့ငိုမချဘူးအဲ့ကြညောင်းဦးကလည်းပြောတယ်မန္တလေးကလည်းပြောတယ်အဲ့ကြကျွန်တော်တို့ဒီဆက်ငွေချဝယ်တော့အတိအကျသူတို့အိမ်နေမရောက်ဘူးခိုင်းနွားတကောင်ရဲ့အသုံးဝင်မှုနဲ့စောင်းလျှောက်ဝင်းမြူရမှုကိုအသက်80ရွယ်ဦးကျော်မြတ်မှရှင်းပြပါတယ်လေးချောင်းပေါလောက်ဟိုဒူမောင်လေးချောင်းပေါလောက်ဆိုနွားကြိုင်းရင်ကြီးရင်တော့ခိုင်းတယ်ကလေးလေးချောင်းပေါနတ်မှုဆိုရင်သွားပဲ့ကြံသွားစုံမှာပဲခိုင်းတယ်ဟိုဟာအောက်လေးချောင်းတောက်တယ်ခွာအင်္ဂါကောက်တယ်ဟိုနေပြီးတော့နွားညင်တာတယ်လန့်ညင်ချုံညင်မရှိဘူးဘာကြီးတော့ခိုင်းရတာပဲအဲတဘိုးကျင်းနဲ့ပော့ပော့လေးနဲ့ကျင်းတယ်ပော့ပော့လေးနဲ့ဟိုပထမကိုတဘိုးတို့ညင်ကျင်းတယ်နောက်တစ်ခါကျတော့ဒီလက်အပေါ်ပါထဲတယ်ကလေးနွားထုတ်မောလန်လို့ရှိရင်ကလေးကဖြောဖြောရထွက်သွားတယ်ရှောရှိထွက်သွားတယ်ဆိုရင်သုံးကောင်းနဲ့ခိုင်းကောင်းတယ်ဘိုးအစိတ်ခိုင်းတယ်ဘာကြီးတို့ဘိုးဘွားတွေအားလိုက်လက်မြဲရင်အကျွေးမှအစမှပေါ့အကင်လည်းတာမယ်ပေါ့သူတို့ကနွားရောလဲဝဲလဲကူကကမိုးလီဝသားမမလဲဆိုနွားဘွားငွေလေးချစားနောက်တကငွေတဲ့နွားလေးဝဲကြည်ခန္ဓာတဲ့နွားဝဲဘာကြီးတို့ဝဲရတယ်တောင်သူလေသမားရာသီဥတုစိုးဝါမှုကြောင့်တီးနံမရရှိတာကြာပြီဖြစ်လို့တောင်သူလေသမားများအနေနဲ့ခိုင်းနွားများကိုမိသားစုစားဝယ်နေရတဲ့ရောင်းချရတာဖြစ်ပြီးစမ်းစုနွားဝဲစိမ့်မှနွားများကိုဝဲယူကတစ်ဖက်နိုင်ငံအထိတင်ပို့ရောင်းချနေတယ်လို့ကြားခဲ့ရပါတယ်ခင်ဗျာ